ချစ်ခင်လေးစားအပ်ပါသောဓမ္မမိတ်ဆွေညီအစ်ကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးပဲကိုယ်စိတ်နှစ်ပါးစမ်းမှချမ်းသာတော်မူကြပါစေ။ဒီနေ့ကတော့ဩဂုတ်လ6ရက်နေ့ဖြစ်ပါတယ်။ကျမ်းနာမယ့်နန္ဒယဝေသတင်းစကားရဲ့အကြောင်းအရာကတော့အဘိယအကြောင်းပဲဖြစ်ပါတယ်။အဓိကကျမ်းချက်ကတော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး14အငယ်73မှာတွေ့ရှိရပါတယ်။ဘယ်လိုဖော်ပြထားသလဲဆိုတော့ရေယောပောင်အမျိုးသားစုတွင်ထိုသူငယ်တယောက်သည်ဣသေလအမျိုး၏ဖျားသခင်ထာဝရဖျား၌ကြီးညူသောစိတ်ရှိ၏ဆိုပြီးဖော်ပြထားပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒီနေ့လေ့လာသွားမယ်အဘိယကတော့ဘရင်ကြီးရေယောပောင်ရဲ့သားတော်ပဲဖြစ်ပါတယ်အဘိယရဲ့အကြောင်းကိုတော့ဓမ္မရာဇဝင်တတိယဆောင်အခန်း14အငယ်1ကနေ18ထဲမှာဖော်ပြထားပါတယ်ချစ်သောဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာရေယောပောင်မင်းကြီးဟာဖျားသခင်ကိုကိုးကွယ်ရမယ့်အစားယုတ်ထုစင်တုကိုကိုးကွယ်ခြင်းအပြင်အပြစ်တွင်းတဲ့ကိုဖြေးဖြေးချင်းကြားရောက်သွားခဲ့ပါတယ်ဒါကြောင့်လည်းပဲသူ့ရဲ့သားတော်အဘိယရဲ့နေထိုင်မကောင်းဖြစ်ရခြင်းဟာသူ့ရဲ့မိသားစုနဲ့တကွဣသေလလူမျိုးတွေရဲ့ဝိညာဉ်ရေးနာမကျန်းဖြစ်မှုကိုရောင်ပြန်ဟစေခဲ့ပါတယ်ရှင်ဘီရေယောပောင်ဟာသူ့ရဲ့သားတော်အဘိယကိုအင်တန်းမှချစ်တဲ့အတွက်ကြောင့်ရေယောပောင်မင်းကြီးဟာသူ့ရဲ့မိဖုရားကိုလူတွေမသိအောင်ခြားနာတဲ့အစင်းရောင်ကိုဝတ်ဆင်ပြီးမုတ်ဆယ်လုံးမုတ်ပြားအချို့နဲ့ပြားရည်ဘူးကိုဆောင်ပြီးတော့ရှီလောမြို့မှာရှိတဲ့ပျောဖက်အဟိယစီကိုသွားပြီးသားတော်အဘိယရဲ့အခြေအနေနဲ့ပတ်သက်ပြီးမေးမြန်းစီခဲ့ပါတယ်။အဲ့ဒီအချိန်မှာပျောဖက်အဟိယဟာအသက်ကြီးနေပြီဖြစ်တဲ့အတွက်မျက်စိကောင်းကောင်းမမြင်ရပဲမုံဝါးဝါးဖြစ်နေပါတယ်။ဒါကြောင့်ဖျားသခင်ကကြိုတင်ပြီးပြောဖက်အဟိယကိုဘယ်လိုမိန့်တော်မူခဲ့တယ်လဲဆိုရင်ဓမ္မရာဇဝင်တတရဆောင်အခန်းကြီး14အငယ်9ထဲမှာထာဝရဖျားကလည်းရေယောပောင်မရသည်တနာသောကြောင့်သားအတွက်တစုံတစ်ခုကိုတောင်းအပ်သောငါသိင့်စီသောယခုလာ၏။ဤမိသောစကားဖြင့်ပြန်ပြောရမည်။သူသည်လာသောအခါအခြားသောမိမ့်မှဖြစ်ရောက်ဆောင်လိမ့်မည်ဟုအဟိယအမိတော်မူ၏ဆိုပြီးဖော်ပြထားပါတယ်။ဒါကြောင့်လည်းပဲရေယောမောင်ရဲ့ဇနီးဟာအဟိယစီရောက်လာတာနဲ့ပြောဖက်အဟိယဟာဘီရင်ကြီးရေယောမောင်အတွက်ဖျားသခင်မိတော်မူထားတဲ့အမာတော်ကိုရေယောမောင်ရဲ့ဇနီးကိုပြောပြဖို့အစဉ်နဲ့ဖြစ်နေခဲ့ပါတယ်။အဲ့ဒီမိတော်မူချက်ကိုတော့ဓမ္မရာဇဝင်တတရဆောင်အခန်းကြီး14အငယ်9ကနေ17ထဲမှာဖော်ပြထားပါတယ်။ဘယ်လိုဖော်ပြထားတယ်လဲဆိုတော့သင်သည်ဣသေလအမျိုး၏ဖျားသခင်ထာဝရဖျားအမိန့်တော်ကိုရေယောပောင်ထံသို့သွား၍ဆင့်ဆိုရမည်မှာသင်ကိုလူစုတဲကငါရွေး၍ငါ၏လူဣသေလအမျိုးကိုအုပ်ဆိုးစေခြင်းငါမြောက်လျက်နိုင်ငံတော်ကိုဒါဝိဒ်မင်းမျိုးလက်မှနှုတ်၍သင်အားပေးတော်လဲသင်သည်ငါ့ကျွန်ဒါဝိဒ်ကဲ့သို့မဟုတ်သူသည်ငါ့ပညာတို့ကိုစောင့်ရှောက်၏ငါရှေ့မှကောင်းသောအကျင့်ကိုသာကျင့်မည်ဟုစိတ်နှလုံးအကျွမ်းမဲ့ငါကိုစီးကပ်၏သင်မူကားရှေ့မှာဖြစ်ပူသောသူအပေါင်းတို့ကိုလွန်၍ဒူးစရိုက်ကိုပြုတ်လေပြီငါအမျက်ကိုနိုးစော်ချင်းကအခြားတပါသောဖျားနှင့်တွန်းသောရုပ်ထုတို့ကိုလှုပ်၍ငါကိုတင့်ကြောနောက်သို့ပစ်ထားပြီထို့ပြင်ရောပေါင်အမျိုးအပေါ်သို့ဘေးဥပရောက်စေမီဤသေးလမြို့ရွာ၌အချုပ်ခံရသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေရောပေါင်အမျိုးယောက်ျားများကိုပယ်ဖြတ်မီလူသည်နောက်ချေးကိုအကုန်စင်ကျုံသွားတဲ့ကဲ့သို့ကြံကျွင်းသောရေယောပောင်အမျိုးကိုပယ်သွားမည်ရေယောပောင်အမျိုးသားသည်မြို့ထဲမှာသေလင်းအသေးကောင်ကိုခွေးစားလိမ့်မည်မြို့ပြင်မှာသေလင်းမိုးကောင်းငင်ငယ်စားလိမ့်မည်အကြောင်းထာဝရဖျားမိတ်တော်မူပြီဆိုပြီးဖော်ပြထားပါတယ်နောက်ဆုံးမှာရှင်ပြင်ရေယောပောင်ရဲ့မိဖုရားကိုဖျားရှင်ကအင်ကိုပြန်ဖို့မိတ်တော်မူခဲ့ပြီးမြို့တကားအထက်ကိုဝင်တဲ့အခါသူငယ်သေးလိမ့်မယ်ဆိုပြီးမိန့်တော်မူတဲ့အတိုင်းသားတော်အဘိယဟာတည်ဆုံသွားခဲ့ပါတယ်။ဒီအဖြစ်ပြက်ဟာတကယ်ကိုကြောက်မဲ့ဘွေရာနဲ့ဝမ်းနည်းစရာပဲဖြစ်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဒီအဖြစ်ပြက်ဟာနာကြီးဘွေရာအခြေအနေမျိုးဖြစ်ပေါ်ခဲ့တဲ့တိုင်အောင်အဘိယအတွက်တော့ဂုံယူဘွေရာဏိဂုံပိုင်းကိုဖျားသခင်ကဂတိပေးတော်မူခဲ့ပါတယ်။အဲ့ဒီဂတိတော်ကိုတော့ဓမ္မရာဇဝင်တတရဆောင်အခန်း14အငယ်73ထဲမှာဖော်ပြထားပါတယ်အဘိယဟာငြိမ်သက်စွာနဲ့သ
ေဆုံးသွားရမှာဖြစ်ပြီးဂုံတိတ်ခါရှိစွာနဲ့သင်းကြိုချင်းခံရမဲ့အပြင်သူ့အတွက်ဤသေးလာလူမျိုးတွေရဲ့ငိုကြွေးမိတမ်းချင်းကိုခံရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဘိယဟာယေယောဘောင်ရဲ့မိသားစုတစ်ခုလုံးမှာဖျားသခင်အပေါ်မှာချစ်ချင်းမြတ်တာရှိခဲ့ပြီးဖျားသခင်ရဲ့မျက်မှောက်တော်မှာကောင်းမြတ်တဲ့အရာကိုလှုပ်ဆောင်ခဲ့တဲ့တဦးဒီသောမိသားစုဝင်ဖြစ်တယ်ဆိုတာကိုတွေ့ရှိရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ရှင်မင်းယေယောဘောင်ရဲ့မားပစ်တွေကြောင့်သူ့ရဲ့ချစ်ရတဲ့သားလိန်မာတဲ့သားအဘိယဟာတေဆုံးသွားခဲ့ရပါတယ်။ဘလောက်ဝမ်းနည်းပွေရာကောင်းပါသလဲ။ဒါကြောင့်ဒီကနေ့ကြားနာခဲ့ရတဲ့နန္နေယဝတ်သတင်းစကားအဖြစ်ကျွန်တော်တို့ရဲ့အသက်တာမှာမိမိတို့ရဲ့ပြုလုပ်ခဲ့တဲ့အပြစ်ကြောင့်မိမိတို့ရဲ့မိသားစုသူတစ်ပါးအတွက်ထိခိုက်မှုမရှိဘဲနဲ့ဖျားရှင်အလိုတော်အတိုင်းမိန့်တော်မူတဲ့အတိုင်းအသက်ရှင်သွားရပါစို့လို့ဆုတောင်းဆန္ဒပြုရင်းနန္နေယဝတ်ရဲ့သတင်းစကားကိုဒီမှာပဲဤကုန်ချုပ်လိုက်ပါတယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်ယနေ့နာနဲ့ကြားနာခဲ့ရသောသတင်းစကားအတွက်ကျေးဇူးတင်ပါ၏ကြားနာခဲ့ရသောသတင်းစကားအဖြစ်ဝိညာဉ်ခွန်အားတိဆောက်စရာဖြစ်ပြီးသားသမီးတို့၏အသက်တာ၌မိမိတို့အားဖြင့်သူတစ်ပါးအားထိခိုက်မှုမရှိစေဘဲဖျားရှင်ရဲ့အလိုတော်အတိုင်းအသက်ရှင်သောသူများအသီးသည်ဖြစ်ဖို့ရန်မားစတော်မူပါဆက်လက်ပြီးဤနှစ်တစ်နှစ်တည်းလှုပ်ဆောင်သွားမည့်လုပ်ငန်းအပေါ်မှာကောင်းကြီးပေးတဲ့ဘေးအန္တရာယ်အပေါင်းမှလည်းကာကွယ်ဆောက်ရှောက်ပေးပါမည်အကြောင်းမြတ်တော်မူသောသခင်ခရစ်တော်၏မဟာနာမတော်ကိုအမိပြု၍ရိုသေစွာဆုတောင်းဆက်ကအနံ့ကြပါသည်အဖဖျားအာမင်ချစ်တော်ဓမ္မမိတ်ဆွေညီကုံမောင်နှမများအားလုံးဖျားရှင်ထမကောင်းကြီးမင်္ဂလာဖျားဖျားတွန်းလောင်းကြရောက်ပါစေ။